ကျောင်းသားတယောက်ကိုတဒန်းလုံးရေမောပစ်ခဲ့ကြတယ်သူ့ဆွဲထားတဲ့ပကြီးကားကိုကြည့်ပြီးရဲခဲ့ကြတယ်စာရွက်တွေနဲ့ပစ်ခဲ့ကြတယ်ဒါပေမဲ့အဲ့ဒီကောင်လေးဟာနောက်ဆုံးကဘာကချီးကျူးရတဲ့ပကြီးဆရာကြီးတယောက်ဖြစ်လာခဲ့တယ်ဒီနေ့မင်းတို့ကိုအထီးကျန်ဆုံးအိမ်မက်တစ်ခုရဲ့အကြီးကျယ်ဆုံးအောင်မြင်မှုဇာတ်လမ်းကိုပြောပြပေးမယ်ဒီဇာတ်လမ်းကိုနောက်ဆုံးထိကြည့်ရင်မင်းရဲ့အိမ်မက်ကိုဘယ်တော့မှမလက်လျှော့သင့်ဘူးဆိုတာနားလည်သွားမှသိကြပါတယ်တခါတော့ကလီယမ်ကာတာဆိုတဲ့လူငယ်တယောက်ရှိတယ်သူ့ဘဝဟာအမြဲတိတ်ဆိတ်ခဲ့တယ်မနေ့တိုင်းစာသင်ခန်းရဲ့နောက်ဆုံးခုမှာတယောက်တည်းထိုင်နေတတ်တယ်ဘေးကចောင်းသားတွေပျော်ပျော်ရွှင်ရွှင်စကားပြောနေကြရင်တောင်သူကတယောက်တည်းငြိမ်သက်နေတယ်သူ့မှာဈေးကြီးတဲ့ဖက်နှက်မရှိပုံစံကောင်းအဝတ်စားမရှိသူ့ကိုဂယုဆိုင်မဲ့တငယ်ချင်းတယောက်မှမရှိခဲ့ဘူးဒါပေမဲ့သူ့လက်ထဲမှာအမြဲကင်ထားတဲ့မှတ်စုစာအုပ်လေးတစ်အုပ်ရှိတယ်အဲ့ဒီစာအုပ်ထဲမှာသူ့ရဲ့နက်ဆိုင်တဲ့အိမ်မက်တွေပြည့်နှက်နေတယ်ကမ္ဘာအကောင်းဆုံးပကြီးဆရာကြီးဖြစ်လာဖို့တနည်းအမှုပညာအတန်းချိန်ဆရာကအားလုံးကိုသူတို့ဆွဲထားတဲ့ပကြီးကားတွေရှေ့မှာပြခိုင်းတယ်ចောင်းသားတွေတယောက်ပြီးတယောက်ယုံကြည်မှုအပြည့်နဲ့ရှေ့ကိုထွက်လာကြတယ်လှောင်ပြောင်တန်းတွေချီးကျူးတန်းတွေရောထွေးနေတယ်နောက်ဆုံးလီယမ်ပဲအလှည့်ရောက်လာတယ်သူ့လက်တွေတဆက်ဆက်တုပ်နေတယ်ရင်ဘတ်ထဲခုန်နှက်နေတယ်ဒါပေမဲ့သူ့ပကြီးကားကိုဖြည်းဖြည်းမြှောက်ပြလိုက်တယ်ခဏတာစာသင်ခန်းတစ်ခန်းလုံးတိတ်ဆိတ်သွားတယ်ပြီးတော့ဘောပရာဘောညာဆိုင်ကဗျာဟိုတော့အလုံးရေမောတန်ပောက်ကွဲသွားတယ်ဒါကဘာလဲအရန်ဆိုးတာပဲကလေးဆွဲထားတာတော့ဒီထက်ပိုကောင်းသေးတယ်မင်းပကြီးဆရာဖြစ်ချင်တာလားရေးစရာကြီးစာရွက်တွေခဲတံတုံးတွေသူ့စီပြစ်လာကြတယ်လီယမ်မျက်နှာနီးရဲလာတယ်မျက်ရည်တွေမျက်စိအောက်မှာလှိမ့်နေတယ်ဒါပေမဲ့မကြစီအောင်ကိုထိန်းထားခဲ့တယ်အဲ့ညမှာပဲလီယမ်သူ့အခန်းချင်းလေးထဲမှာတယောက်တည်းထိုင်နေတယ်ပြတင်းပေါက်မှာမူးရည်တွေပုတ်ခတ်နေတယ်သူ့ရှိမှသူဆွဲခဲ့တဲ့ပကြီးကတစ်ချက်လဲကျနေတယ်ပထမဆုံးချိန်သူတကယ်လက်လျှော့ချင်ခဲ့တယ်ငါမဖြစ်နိုင်ဘူးသူတို့ပြောတာမှန်ပါတယ်ငါအိမ်မက်ကအတိတ်ပဲမဲ့တယ်ဒါပေမဲ့သူမှတ်စုစာအုပ်ဟောင်းကိုဖွင့်ကြည့်လိုက်တယ်အဖေမဆုံးခင်ရေးပြီးခဲ့တဲ့စာသားလေးတစ်ချောင်းရှိနေတယ်ကဘာကြီးနားမလဲခင်မှာအိမ်မက်တိုင်းကအထီးကျန်နေတတ်ကြတာပဲအဲ့စကားကသူ့နှလုံးသားထဲနဲ့ရှိုင်းထိုးပေါက်သွားတယ်မျက်ရည်တွေစီးကြလာတယ်ဒါပေမဲ့အဲ့မျက်ရည်တွေကလက်လျှော့မှုမဟုတ်ပဲပိုပြီးခိုင်မာလာတဲ့စိတ်ဓာတ်ဖြစ်လာခဲ့တယ်အဲ့ညမှာပဲသူပကြီးကိုပြန်ဆွဲခဲ့တယ်တွေလတွေနှစ်တွေကုန်လုံသွားတယ်တခြားလူတွေဖုံးကင်ပြီးပျော်နေခြင်းပါတီဝဲတွေသွားနေခြင်းမှာလီယန်ကတော့အခန်းထဲမှာတယောက်တည်းဆွဲနေတယ်လက်ချောင်းတွေတိုးထွက်ခဲ့တယ်မျက်စိနာကျင်ခဲ့တယ်အိပ်ရေးပြက်ခဲ့တယ်ဒါပေမဲ့သူဘယ်တော့မှမရက်တန့်ခဲ့ဘူးတပကြီးပြီးတိုင်းနောက်တစ်ပန်းဆက်ဆွဲခဲ့တယ်တနေ့တညစူးစမ်းခဲ့တယ်ပြီးတော့တနေ့နိုင်ငံတကာပကြီးပြိုင်ပွဲကြီးမှာပထမဆုရှင်ကိုကြေညာလိုက်တယ်လီယမ်ကာတာသူပကြီးကားတွေအင်တာနက်ပေါ်ပြန့်နှံ့သွားတယ်လူတွေနိုင်ငံခြားကနေလာရောက်ကြည့်ရှုကြတယ်သူပထမဆုံးပြပွဲကြီးမှာလီယမ်တစ်ခုခုကိုမြင်လိုက်တယ်လူအုပ်ကြားထဲမှာတစ်ချိန်ကသူ့ကိုရေမောခဲ့ကြတဲ့ចောင်းဖော်ဟောင်းတွေရက်နေကြတယ်အခုတော့သူတို့မျက်နှာတွေတိတ်ဆိတ်နေတယ်မျက်လုံးတွေပကြီးကားတွေပေါ်ဆွဲနေတယ်တယောက်ကတိုးတိုးလေးပြောလိုက်တယ်ငါတို့သူ့ပေါ်အယမ်းမှားခဲ့မိတာပဲလီယမ်ကနူးညံ့စွာပြုံးလိုက်တယ်မငင်းမားတယ်မလက်ဆွဲပဲယူယူသားသားပြုံးလိုက်တယ်ဒါကြောင့်မင်းအခုအထီးကျန်နေရရင်တော့မင်းရဲ့အိမ်မက်ကိုလူတွေရေမောနေရင်တော့မင်းကိုဘယ်သူမှမယုံကြည်ရင်တော့မလက်လျှော့ပါနဲ့အကြီးကျယ်ဆုံးအောင်မြင်မှုတွေကအထီးကျန်ဆုံးလူတွေစီကနေမကြာခဏပေါ်ထွက်လာတတ်ပါတယ်မင်းရဲ့အိမ်မက်ကိုဆက်လက်စူးစမ်းပါတနေ့မင်းရဲ့အောင်မြင်မှုကလူတိုင်းကိုတိတ်ဆိတ်စွာငီးကြည့်သွားစေမှာဖြစ်တယ်